မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNN ရဲ့မေလ23ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ BNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ20မီတာ 73.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့ချင်းပြည်နယ်ကကျင်တွေးတိုက်ပွဲမှာချင်းတော်လှန်ရေးတပ်ဖွဲ့တွေဘက်ကလည်းအကြဆုံးတွေများခဲ့ပါတယ်။မြောက်ရီမြို့ကိုစစ်ကူလာနေတဲ့အောင်စရာစစ်ကြောင်းကိုလက်နက်ကြီးတွေတပ်အင်အားတွေဖြည့်နေပေမဲ့ဒီကနေ့အချိန်ထိဒေါနာတောင်ကိုမကျော်နိုင်သေးဘူးလို့ဆိုပါတယ်။သတင်းလွှာတွေထဲမှာတော့စွန်ဘရာဘုံမြို့နယ်ကစွန်ပီယန်ရွာသားတွေဘာလို့နောက်တစ်ကြိမ်စစ်ဆောင်နေကြရတာလဲ။ရခိုင်ပြည်မှာရခိုင်အမျိုးသားအဖွဲ့ချုပ် ULA ရဲ့အုပ်ချုပ်ရေးအောက်မှာမွတ်စလင်တွေရဲ့အခြေအနေကဘယ်လိုရှိနေပါသလဲ။ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့မှာနေရက်ပြန်တဲ့စစ်ပေးဆောင်တွေရှိသလိုအသစ်ထက်တိုးလာတဲ့စစ်ပေးဆောင်တွေလည်းရှိနေတဲ့အကြောင်းသတင်းပေးပို့ခြင်းနဲ့မွန်ပြည်နယ်မူရုံကဒေသခံလယ်သမားတွေအလုံးလုံးဖို့ဘာကြောင့်ခက်ခဲနေကြသလဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆမ်နောကနေတင်ဆက်ပေးသွားမှာပါ။ချင်းပြည်နယ်ကံပလက်မြို့နယ်ကျင်တွေးမြို့တိန်စစ်စင်ရဲ့လေးလာကြံတိုက်ပွဲမှာမိမိတို့ဘက်က G1 တူတရင်မှုနဲ့စစ်ကြောင်းမှုအပါအဝင်ရဲဘော်73ဦးကြာဆုံးခဲ့တယ်လို့ CDF ကံပလက်ဘက်ကပြောပါရယ်ချင်းမကွေတိုင်းအဆက်မှာတရှိပြီးတော့စစ်ရဲအပါအဝင်အချက်အချာကြာလာတဲ့ကျင်တွေးမြို့တိန်စစ်စင်ရဲ့ကိုပြီးခဲ့တဲ့2023ဒီဇင်ဘာ27ရက်နေ့ကစတင်ခဲ့ရဟာပြီးခဲ့တဲ့ April 29ရက်နေ့မှာအပြစ်တပ်တင်နိုင်ခဲ့ပါရယ်မြောက်ရီမြို့ကိုစစ်ကူလာတဲ့စစ်ကောင်စီတပ်ရဲ့အောင်စရာစစ်စင်ရေးစစ်ကြောင်းကိုမြေပြင်စစ်ကူတွေအဆက်မပြတ်ပို့ဆောင်နေပြီးလက်နက်ကြီးတန်ချက်ကာကအတွဲလိုက်ပစ်ဒုံးကားတွေနဲ့ပစ်ကူတိုက်ခိုက်ပေးနေကြပေမဲ့ဒီကနေ့အချိန်ထိဒေါနာတောင်ကိုကျော်ဖြတ်နိုင်ခြင်းမရှိသေးဘူးလို့စစ်မြေပြင်သတင်းအရင်းမြစ်တွေကပြောပါတယ်တန်ချက်ကာကစစ်ကားတပ်အင်အားအလုံးရင်းနဲ့ဧပြီလ23ရက်နေ့ကလေးကတက်လာတဲ့အဲ့ဒီစစ်ကောင်စီတပ်ရဲ့စစ်ကြောင်းတွေကိုဒေါနာတောင်ကွန်ကရစ်မြို့နယ်အပိုင်နယ်မြေထဲမှာကရင်မျိုးသားလူမျိုးရေးတပ်မတော် KNL ပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်နေကြတာဖြစ်ပါတယ်။စစ်ရဲ့အရာအရေးပါတဲ့တင်းင်းတားရဲ့မြို့နယ်ဘုတ်ပြင်းမြို့နယ်အဆက်ကစစ်ကောင်စီရဲ့တစ်တုံညာနှစ်တုံညာပွိုင်းစခန်းကုန်းလက်နက်ခဲယံနဲ့စစ်အုံဆောင်ပစ္စည်းတွေကိုတိမ်းဆည်းရမြစ်ခဲ့တယ်လို့မွေဟောက်နယ်စစ်ကြောင်း Black Cobra Column ထံကနေသိရပါတယ်။ပုတ်ပြမြို့အခြေဆိုင်စက္ကခ73လက်အောက်ခံခမရ955 99နဲ့43နှစ်ပူပေါင်းတပ်ဆွဲထားတဲ့ risk ခံကိုတော်လိုင်းရဲ့ပူပေါင်းတပ်ဖွဲ့တွေကပြီးခဲ့တဲ့ April 30ရက်နေ့ကစပြီးတော့ဝင်းရံပိတ်ဆို့တက်ခတ်ခဲ့တာပါရှမ်းပြည်နယ်မြောက်ပိုင်းနန်းဘက်ကရွာမှာမပေါက်ကွဲသေးတဲ့ဘုံကိုစော့ကစားရာကနေကလေး9ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပြီးတော့3ယောက်ကတော့ပြင်းထန်တဲ့ဒဏ်ရာတွေရခဲ့တယ်လို့ဒေသခံတွေကပြောပါတယ်။မနေ့ကညနေ4နာရီခွဲဝန်းကျင်လောက်ကအသက်15နှစ်အောင်ယောက်ျားလေး9ယောက်ဟာကြိုင်ရသိမ့်ပိုက်ထားတဲ့နန်းဘက်ကရွာစစ်ကောင်စီတပ်ရဲ့ခါလာရ1-3စခန်းဟောင်းနဲ့ဝင်ပြီးမပေါက်ကွဲသေးတဲ့89မမလက်ထောက်ဘုံကြီးကိုစော့ကစားပစ်ပေါက်ရာကနေဘုံပောက်ကွဲသွားတာကြောင့်အခုလိုမျိုးတရားတွေရရှိသွားကြတာဖြစ်ပါလေ။အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါလေ။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါလေ။ခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါကချင်ပြည်နယ်မြောက်ပိုင်းစွန်ဘရာဘုံမြို့နယ်အတွင်းမှာရှိတဲ့စွန်ပီယန်ရွာမှာစစ်တပ်နဲ့ပြည်သူ့စစ်ပူးပေါင်းတပ်ဖွဲ့တွေဝင်ရောက်တက်ဆွဲနေလို့ဒေသခံတထောင်ကျော်ထပ်မံပြီးတော့တိမ်းရှောင်နေကြရပါတယ်အသေးစိတ်အခြေအနေကိုတော့ကချင်သတင်းဌာနကအမိုးအသတင်းပေးပို့ထားပါတယ်စွန်ဘရာဘုံမြို့နယ်စွန်ပီယန်ကျေးရွာမှာစစ်ကောင်စီတပ်နဲ့ပြည်သူ့စစ်အဖွဲ့တွေစစ်ရင်အလုံးရင်းနဲ့ဝင်ရောက်တက်ဆွဲနေတဲ့အတွက်ဒေသခံပြည်သူတထောင်ကျော်ထွက်ပြေးတိမ်းရှောင်နေရတယ်လို့ဒေသခံတွေကပြောပါတယ်စစ်တပ်နဲ့ပြည်သူ့စစ်အဖွဲ့တွေဝင်ရောက်တက်ဆွဲနေတာကြောင့်ဒေသခံပြည်သူတွေကကြေးရွာအတွင်းတိုက်ပွဲတွေဖြစ်ပွားလာမှုစိုးရိမ်နေတယ်မကပဲလူသားတိုင်းအဖြစ်ဖမ်းဆီးခံရမှာကိုစိုးရိမ်ကြတဲ့အတွက်ရွာတွေကနေထွက်ပြေးတိမ်းရှောင်နေကြတယ်လို့စွန်ပီယန်ဒေသခံအမျိုးသားတယောက်က KNG ကိုပြောပါတယ်
စံပီယန်ဒေတာခံရအလုံးကလုံခြုံရလို့ထင်တဲ့တောနေရာတွေမှာတင်းဆောင်နေကြတယ်။တနေရာထဲမှာပဲစုပြုံပြီးတင်းဆောင်နေကြတာလည်းမဟုတ်ဘူး။တကယ်တပြားစီတင်းဆောင်နေကြတယ်။ဒီပုံမှာခင်ရဘက်ကတင်းဆောင်ကြပါလို့ပြောတာတော့မရှိဘူး။ဒါပေမဲ့ဝတ္တဒေတာခံရဖန်စီပြီးလူသားတိုင်းအသုံးပြုတာကြောင့်သူတို့လည်းအဲ့လိုဖြစ်မှာဆိုလို့ထပ်ပြီးတင်းဆောင်နေကြတာပါ။လက်ရှိမှာဒေတာခံပြည်သူတွေကရွာတွေကနေထွက်ပြေးတိမ်းရှောင်နေကြတာကြောင့်ရွာတွေမှာရှိတဲ့နေအိမ်တကားတွေကိုရိုက်ချိုးဖျက်ဆီးပြီးတော့မှုနှောက်ရှာဖွေတာတွေအိမ်မွေးတိရစ္ဆာန်တွေကိုပြစ်တက်စားတာတွေစီးမံကမ်းတွေလှုပ်ဆောင်နေတယ်လို့ဆိုရတယ်။အဲ့ဒီစစ်ကြောင်းကပူတာအိုဘက်ကနေစုံမယံဘက်ကိုဦးတီဗီထွက်ခွာလာကြတာဖြစ်ပြီးတော့လန်ခီမှလည်း KIA တပ်ဖွဲ့တွေရဲ့တိုက်ခိုက်ခြင်းကိုခံခဲ့ရတာဖြစ်ပါတယ်။တစ်ဖက်မှာ KIA ဘက်ကလည်းစုံမယံကျေးရွာတွေကိုစစ်ရင်အလုံးရင်စစ်ကြောင်းထိုးဝင်ရောက်နေတာကြောင့်မေလ17ရက်နေ့ညပိုင်းမှာစုပယံကျေးရွာထဲမှာအခြေစိုက်ထားတဲ့စစ်တပ်စခန်းကို KIA တပ်တွေကဒရုန်းနဲ့တွားရောက်တိုက်ခိုက်တာတွေရှိခဲ့တယ်လို့ဒေတာကဏ္ဍကပြောပါဗျ။အဲဒါကနောက်ဝါကြောင့်ကရာကနာမစာကောပြန်တာဒါကအချင်းကြာလာရင်တော့ခက်ခဲလာမှာတချို့ဒေတာခံတွေကမထင်မှတ်ပဲထွက်ပြေးရတာဖြစ်တဲ့အတွက်တချို့ကတော့ထွက်ပြေးသင်းဆောင်ဖို့ပြင်ဆင်ထားတာတွေရှိတယ်။အဓိကတော့အစားတော့ပြက်လက်သွားနိုင်တယ်။ဒီအတော်အတွင်းစစ်သားတွေရွာထဲကနေထွက်သွားရင်တော့အဆင်ပြေသွားလိမ့်မယ်။ဆိုပြန်ကြေးရွာဟာပူတောင်နဲ့စွန်ဘရာဘုံအဆက်မှာရှိတယ်ကြေးရွာတစ်ခုလည်းဖြစ်တယ်လို့စစ်ကောင်စီတပ်နဲ့ KIA တပ်တွေကြားစစ်တပ်အာဏာသိမ်းပြီးတဲ့နောက်မကြာခဏတိုက်ပွဲတွေဖြစ်ပွားနေတဲ့ဒေသလည်းဖြစ်ပါတယ်ခင်ဗျာရခိုင်မျိုးသားအဖွဲ့ချုပ်အရခတ်တပ်တော် ULAAA ရဲ့အုပ်ချုပ်မှုအောက်မှာရခိုင်နဲ့မွတ်စလင်အတိုင်းဝိုင်းနှစ်ခုကြားဆက်ဆံရေးကအရင်ကထက်ပိုပြီးတော့တိုးတက်ကောင်းမွန်လာတယ်လို့နှစ်ဖက်အတိုင်းဝိုင်းကနေပြောကြပါတယ်နရင်ဂျရာအေးမြက်ခိုင်ကစူးစီးတင်ဆက်ပေးထားပါတယ်တက်ကောင်စီတပ်အုပ်ချုပ်မှုအောက်မှာရှိခဲ့တဲ့ရခိုင်ကမြို့နယ်အများအပြားမှာမွတ်စလင်တွေအနေနဲ့လွတ်လပ်စွာဝင်ထွက်သွားလာပိုင်ခွင့်တွေမရှိခဲ့တယ်လို့လွတ်လပ်စွာစီးပွားရေးလုပ်ကိုင်ရှာဖွေခွင့်တွေလည်းမရှိခဲ့ပါဘူးကျမရေးဆောင်ရှောင်းမှုပညာသင်ကြားမှုအပိုင်းတွေမှာလည်းခွေးခြားဆက်ဆံမှုတွေရှိခဲ့တာဖြစ်ပါတယ်။အရခတ်တော်အေအေကပလဝကြောက်တော်မြောက်ဦးပုံနာကျွန်းရမ်းပြဲပေါက်တော်ရသေးတောင်မင်းပြားနဲ့မြေပုံစတဲ့မြို့တွေကိုသိမ်းပိုက်ပြီးတဲ့နောက်မှာမွတ်စလင်ဒေသခံတွေအနေနဲ့လွတ်လပ်စွာသွားလာခွင့်ရရှိနေကြပြီဖြစ်တယ်လို့အတူစီးပွားရေးလုပ်ကိုင်ပိုင်ခွင့်တွေရရှိနေကြပြီလို့မွတ်စလင်ဒေသခံတယောက်ကပြောပါတယ်။အေအေကတရားတဲ့မြို့တွေမှာကျွန်တော်တို့မွတ်စလင်တွေလုံးလည်းတော်လာလို့ရနေပါတယ်။ဘီနီယံဖြစ်ဖြစ်အရှင်မြေဝင်ထောက်တော်လာလို့ရနေပါတယ်။စစ်တဲ့အုပ်ချုပ်တဲ့အရှင်ကဆိုရင်မြို့သေးကိုတော့ဝင်လို့မရဘူး။မြို့သေးကိုတော့ဝင်ခွင့်မရခဲ့ဘူး။နေမကောင်းလို့စစ်ခန်းပြလို့တော့မရခဲ့တဲ့အခြေအနေတွေရှိခဲ့ပါတယ်။အခုကအရင်နဲ့မတူတော့ဘူး။ခန္ဓာဘောစကားနဲ့အဆင်ပြေနေပါတယ်။လက်ရှိမှာအေအေအုပ်ချုပ်မှုအောက်မှာရှိတဲ့မြို့နယ်တွေမှာမွတ်စလင်တွေအနေနဲ့အများပြည်သူတွေစုဝေးနေထိုင်ရာလက်ဖက်ရည်ဆိုင်တွေအရေးဆိုင်တွေဈေးတွေမှာတဦးတယောက်ချင်းဖြစ်စေအုပ်စုလိုက်ဖြစ်စေအပူပင်ကင်းစွာသွာလာနေထိုင်နေကြပြီးဈေးရောင်းဈေးဝယ်ငွေလင်းငွေထုတ်လုပ်ငန်းတွေကိုပါရခိုင်နဲ့မွတ်စလင်တွေအကြအကျိုးတူပူးပေါင်းလှုပ်ဆောင်မှုတွေလည်းရှိလာနေပြီလို့သူကဆက်ပြောပါတယ်။လွန်ခဲ့တဲ့2012ခုနှစ်နောက်ပိုင်းကစတင်ပြီးတော့မွတ်စလင်တွေဟာကျန်းမာရေးပညာရေးစီးပွားရေးနဲ့လူမှုဆက်ဆံရေးစတဲ့ကဏ္ဍတွေမှာပိတ်ပင်ကက်သက်ခံခဲ့ကြရပေမဲ့လည်းရခိုင်ကမြို့နယ်အများအပြားကိုအေးအေးကသိမ့်ပိုက်ပြီးတဲ့နောက်ပိုင်း2024ခုနှစ်အစောပိုင်းကစတင်ပြီးတော့အခြေအနေတွေဟာတစထက်တစတိုးတက်ကောင်းမွန်လာတယ်လို့ဒေသခံတွေကထောက်ပြကြပါတယ်။အရင်တော့ဆွေးကောင်းစီလာဒီရခိုင်မျိုးတွေနဲ့ဒီမွတ်စလင်တွေကိုရတိုက်ပစ်တာတွေပြည်ထောင်စုအောင်ဖန်တီးတာတွေနိုင်ငံရေးကအတုံးချတာတွေရှိခဲ့တယ်။အခုတော့အေးလက်ထပ်ပါတော့သူတယောက်နဲ့တယောက်မွတ်စလင်နဲ့ရခိုင်နဲ့ရမလူမျိုးဆက်ဆံပြီးတော့တွာလာအလုံးမူနေတာတွေလက်ရှိရတော့အေးရတဲ့သူတို့တွားခွင့်လောက်ခံနေပြတာတွေလက်ရှိတော့ဒါအဲ့မွတ်စလင်တွေလည်းပျော်ရှင်ကြတယ်အဆင်ပြေကြတယ်အဲ့ဆီဟာသူတို့အုပ်ချုပ်မှုအောက်မှာရှိနေစေဖြစ်တဲ့စစ်တွေဘူးတီတောင်နဲ့မောင်တော်စားတဲ့မြို့နယ်တွေမှာလူမျိုးရေးဘာသာရေးပဋိပက္ခတွေဖြစ်ပွားစေဖို့အတွက်မွတ်စလင်တွေကိုစစ်တင်နံပေးတာလက်နက်တပ်ဆင်ပေးတာတွေအပြင်ရခိုင်နဲ့ရခိုင်မျိုးနယ်စုတွေရဲ့နေအိမ်တွေကိုမီးရှို့တာအပြစ်မဲ့ပြည်သူတွေကိုတပ်ဖြတ်တာတွေကိုပါပြုလုပ်လာနေတာဖြစ်ပါတယ်။ဒါပေမဲ့ရခိုင်မျိုးသားအဖွဲ့ချုပ်အရခတက်တော်ရဲ့ညွှန်ကြားမှုကြောင့်
ရခိုင်လူမျိုးတွေရဲ့နေအိမ်တွေမိရှုခံထားရပေမဲ့လည်းလက်တုံပြန်နာတွေကိုမပြုလုပ်ကြတဲ့အတွက်လူမျိုးရေးဘာသာရေးပဋိပက္ခတွေကိုရှောင်ရှားနိုင်ခဲ့ကြပါတယ်။စစ်ကောင်စီတပ်ရဲ့အတင်းကျပ်ဖိအားပေးမှုကြောင့်နေရက်ကိုပြန်ကြတဲ့စီဆိုင်ဒေသခံတချို့ရှိနေတယ်လို့တစ်ဖက်မှာလည်းထပ်ပြီးတော့စစ်ပေးရှောင်နေကြတဲ့သူတွေပါရှိနေတယ်လို့ပို့လူငယ်အစည်းအရုံး PYO ကပြောပါတယ်။သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာတင်ဆက်ထားပါတယ်ရှင်။ရှမ်းပြည်တောင်ပိုင်းမှာစစ်ကောင်စီတပ်နဲ့ပိုးမျိုးသားလွတ်မြောက်ရေးတပ်မတော် PNL တို့ကြားတိုက်ပွဲတွေကြောင့်တုံးလာကျော်ထပ်ပြေးတိမ်းရှောင်နေကြရတဲ့စီဆိုင်ဒေသခံပြည်သူတွေကိုနေရမှာပြန်နေကြဖို့စစ်ကောင်စီနဲ့ PNL ကဖိအားပေးပြောဆိုမှုတွေရှိနေပါတယ်။ဒီလိုဖိအားပေးမှုတွေကြောင့်နေရကိုပြန်လာနေကြတဲ့ဒေသခံတချို့ရှိနေတယ်လို့ PYO တာဝန်ရှိသူတယောက်ကပြောပါရယ်။အဓိကကတော့ဒီစီဆိုင်မြို့ပေါ်နဲ့ဒီစီဆိုင်ရဲ့အနီးတစ်ဝိုက်ကြီးရွာပေါ့အထူးသဖြင့်ကတော့စီဆိုင်ရဲ့မြောက်ဘက်ချမ်းမှရှိတဲ့ကြီးရွာတွေပေါ့အဲ့ဘက်တကြုံမှာတော့အခုလောလောဆယ်မှာတော့မြေပြင်တိုက်ပွဲတည်နေနေတယ်နောက်ပြီးတော့မှလက်နက်ကြီးပစ်ခတ်မှုကလည်းနေလာတာတွေ့ရတယ်ပေါ့လေအဲနောက်ပြီးတော့မှစစ်ကောင်စီနဲ့ PNA တို့ဘက်ကလည်းဒေသခံတွေကိုရဲ့နေရကိုရဲ့နေအိမ်ကိုပြန်လာဖို့လုံစော်တဲ့ကိစ္စရပ်တွေဖိအားပေးတာကိစ္စရပ်တွေလည်းရှိရပါတော့။အဲကြောင့်မို့ဒေတာခံပြည်သူတွေကတော့ပြန်လာပြီးတော့မနေတဲ့ကိစ္စရပ်မျိုးတွေရှိရပါတော့။အဲ့ဒီလိုဖိအားပေးပြောဆိုမှုကြောင့်တပတ်အတွင်းစီဆိုင်ဒေတာခံ25ရာခိုင်နှုန်းတော့ဟာနေရကိုပြန်လာတာတွေရှိနေတယ်လို့ပို့လူငယ်အစည်းအရုံး PYO တာဝန်ရှိသူကဆက်ပြောပါရတယ်။တစ်ဖက်မှာလည်းစီဆိုင်မြို့တောင်ဘက်ချမ်းရှိနောက်ထွေးနောက်ရင်နောက်ခလောက်နောက်ထူကန်တော်လေးရကန်းလေးရေဖြူအောက်လက်အစရှိတဲ့ရွာတွေကိုစက်ကောင်စီတပ်ကနေလက်နက်ကြီးတွေနဲ့ခတ်ဆစ်ဆစ်ပစ်ခတ်တာတွေလှုပ်လာနေတဲ့အတွက်ဒေတာခံတွေပြန်ပြီးတိမ်းရှောင်နေတာတွေလှုပ်ကြရတယ်လို့ PYO တာဝန်ရှိသူကဆိုပါတယ်တစ်ဖက်မှာလေဒီပြန်ပြီးတော့မှထွက်ပြေးတိမ်းရှောင်ကြတဲ့အကြီးအကဲတွေလည်းရှိတော့စစ်ရှောင်ဦးကြီးကတော့ကနေ့ချိန်ထိကတော့စီဆိုင်မြို့နေအနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့ရော့ကျသွားတာမရှိသေးဘူးဒီတစ်ပတ်မှာဆိုလို့ရှင်တော့ပုံမြင့်လာတာကိုပဲတွေ့ရသေးရပေါ့လေအဓိကအကြောင်းရင်းကတော့စီဆိုင်မြို့ရဲ့တောင်ဘက်ချမ်းမှာဒီမြေပြင်တိုက်ပွဲပြန်ပြီးတော့မှပြင်းထန်လာတယ်ဒီစစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုနဲ့ခက်ဆက်ဆိတ်ပြန်ဖြစ်လာတယ်ပေါ့အဲကြောင့်မို့ဒီအရှိတောင်ဘက်ချမ်းကကြီးရွာဆေးရွာနီးနီးပြန်ပြီးတော့မှထပ်ပြီးတင်ဆောင်ကြရတယ်ပေါ့လေအဲ့ဒီဒေတာခံတွေဟာစီဆိုင်မြောက်ဖက်ချမ်းကိုဥတီထွက်ပြေးတိမ်းရှောင်ကြရတာကြောင့်စစ်ပေးရှောင်ဥယျဟာရော့ကြတာမျိုးမရှိပဲပို့ပြီးတိုးလာတာကိုတွေ့ရတယ်လို့ PYO ကဆိုပါတယ်လက်ရှိရှမ်းပြည်နယ်တောင်ပိုင်းတိုက်ပွဲတွေကြောင့်စီဆိုင်စစ်ပေးရှောင်ဥယျဟာအယောက်9,400အထိရှိနေပြီးပင်လောင်ဟူပုံးညောင်ရွှေမှာရှိတဲ့စစ်ပေးရှောင်တွေအပါအဝင်စစ်ပေးရှောင်ဥယျစုစုပေါင်း9,200ကျော်ရှိနေတယ်လို့ပို့လူငယ်အစည်းအရုံး PYO ရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်မူပြည်နယ်မူးတုံမြို့နယ်အတွင်းမှာတော့စစ်ကောင်စီတပ်သားတွေကသွာလာလှုပ်ရှားနေတဲ့အတွက်ခြံလုတ်သားတွေဘလို့အခက်အခဲတွေနဲ့ကြုံတွေ့နေရတယ်လဲဆိုတာကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောက်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်။မွန်ပြည်နယ်မူးတုံမြို့နယ်အတွင်းအဘေးမြောက်သားနဲ့နေတဲ့ခြေရော်တွေမှာစစ်ကောင်စီစစ်ကြောင်းကနေယခုရက်ပိုင်းအတွင်းသွာလာလှုပ်ရှားနေတာကြောင့်ရောဘာခြံသမားနဲ့တိရခန့်တွေကစိုးရိမ်နေတယ်လို့ဆိုပါတယ်။မူတော်မြို့နယ်အတွင်းမှာရှိတဲ့ရောင်တောင်၊ကွမ်လာ၊နှီးပရောနဲ့အနီးဝန်းကျင်မှာရှိတဲ့ခြေရော်တွေက NNSPAT တွေတောလာလှုပ်ရှားနေတဲ့နေရာဖြစ်ပေမဲ့လည်းယခုရက်ပိုင်းအတွင်းမှာစစ်ကောင်စီတပ်ဖွဲ့တွေကနေရောညပါတောလာလှုပ်ရှားနေတယ်လို့ရော်ခန်သူဦးကအခုလိုပြောပါဗျာ။နေဘက်မှာဆိုရင်နေသားရင်လိုလိုပဲလမ်းဝမှာစစ်သားတွေရှိနေတယ်ညဘက်တွေမှာဆိုခဏပဲသွာလာကြတယ်အပေမြောက်တတ်နေနေတော့ရွာသားတွေကစိုးရိမ်မှုရှိနေတယ်ခြံသမားတွေကတော့ခြံသွားဖို့လည်းမလုံခြုံနေတော့ဘူးရွာလမ်းဝမှာသွာလာလှုပ်ရှားနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကလုံခြုံရေးအခြေအနေစိုးရိမ်စရာမလိုပဲသွာလာနိုင်တယ်လို့ပြောဆိုနေပေမဲ့လည်းအပေမြောက်တတ်ကနေလက်နက်ကြီးနဲ့နေစဉ်ပစ်ခတ်မှုတွေကြောင့်တိရခါတွေကအသွာလာနေနေကြတာပါ။ဒါပြင်ချက်ကမော့တောင်ချေကမဝက်နယ်မြေရဲစခန်းအနီးမှာရှိတဲ့ရောဘာချန်တွေကညနေပိုင်းအထိတာတောလာဖို့ခွင့်ပြုထားတဲ့အတွက်ရောဘာချန်လောက်သားချို့တွေကလုပ်ငန်းရပ်နားထားရတယ်လို့သိရပါတယ်ရှင်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။
နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။